ตาลงเนี่ยตุ้ยลงเนี่ยเราจะคุยเกี่ยวดูเรื่องเนี่ยจ้าเย่เอ๋ยเสียขายเนี่ยอะไรอย่างจ้าไม่ดูทุกคนทุกคนเนี่ยไม่ดูป่ะเนาะตาลงโซรังอ่ะ แต่เอ็มมาพี่จ้าเอ็มไอ้ตัวตุยลงโน่ตุยไอ้ตัวจ้าที่ท้าวเอ็มมาพี่จ้าละเนาะนับย้อนสิบปีขันตัวอาจารย์เราสิบปีที่เด็กๆเรื่องเล็กๆเอ้าจ้าโกงชีเลยตัวเจ้าหนี้เนี่ยคิดจริงไหมลูกเป็นแมงเจนสิบเป็นแมงเจนไอ้ตัวมูเว่ยกางเกงเช่นจอดแต่ท้องเจนกางเกงเช่นปูม้ากางเกงเช่นกางเกงเนี่ยเอ็มมี่น่าสิไปยี่ไปน่าซาเรวีน่ามีตัว อีเมียลแล้วเส้นเนี่ยกบาลีที่คุ้มชีวาเลยเชิงข้าเนี่ยมีอยู่ตรงเว้ยเนี่ยภาษาอังกฤษเลเซจีอารมณ์ไม่มีเงาว่ะมาเราทำดันนี่เมียว่ะตาพ่อมีอะไรทุกเสียงเดียวพี่ป่าเลยมีอะไรที่เดียวมาภาษาอังกฤษส่วนแต่เองชีเม่เนาะแต่เองเป็นหน้ามาส่วนตาอุเองนักคุ้มชีเม่เนาะตาอุเองเนี่ยแต่เองเนี่ยโอ้ตาอุเปลี่ยนเส้นเนี่ยเม่ เนาะอะไรส่วนอะไรปุ่มแม่มีตัวมีเดียวมาชี้นี่เลยมีความอิงอ่ะปุ่มเนาะที่อาสูรุชินแต่เองตาอุเองตาอุเปียงเนาะอะไรชี้นี่แม่แต่เองมาลงเตะเลยสุราจาราบาชิเลยสุรุชินแต่เองสุรีดีแต่เองมาชี้นี่เลยจัดตายปุ่มไม่จัดตายอันนี้เปียว อัมโนเมกรุ๊ปโซเรตโอจะได้อันนี้เปียวปุ่มแม่เขาจะจีทามูลีพิลาเรพิลาไปดูสิลงเลยพิลาเอ้าอิงเลยรู้โซลูชันอ่ะลูเรตตัวเราเนี่ยมีอะไรตีเอ็มไอโอมาตัวโมไฟบรายดูขอใจแต่เองลงเตะอ่ะบอกเนาะเอ้าแต่เองลงเตะเลยรู้ขอไปแต่เองไอ้ลงนี่ก็พาเลยสุดหรอตัวรู้กันสโลกรอยน์สุดอ่ะยังไม่มีจิ๋วพิลาเรตจีจ่าเลยแคนเซอร์มาหอบหูรู้ตัวเราเนี่ยมีอะไรเสียยังมาส่วนนี้ยาวเรามาแต่เองลงอุดเรียดับไป บางจังเช่นเลยส่วนที่ก้าจังยังฮอร์โมนบอกมีมาฮอร์โมนมีเยอะที่มีมายาตีลาซาลาบีพี่ว่าสาวเองดูสิไม่มาเลยมาฮอร์โมนเถอะเดอะไรอาจจะอิสโตรเจนหรือเปล่าไออิสโตรเจนจังเช่นเดอะลูกมารัวอยู่ซาเรดีลงนี้พี่ลาจะช่วยมาส่วนอิสโตรเจนปมยาเรื่อยๆส่วนดูสิไอลงนี้พี่จะเด็ดบอกบางทีเราเลยส่วนไอลงนี้ก้าโกงชีโรชีปูจีลาเด็ดเนาะก็พี่รู้ ตัวส่งน้อยเฉยไหมไอ้ฮอร์โมนไม่มาฮอร์โมนไม่ชีวอะไรเฉยไหมเปลี่ยนตีตัวอะไรอะไรสุดหรอมารู้ว่าที่ก้าจังที่ก้าพิจารณาฮอร์โมนไม่มาฮอร์โมนอิสโตรเจนยังพิจารณาไปมารู้อยู่ซาเลยน้าทุกคนจะพาเลยส่วนรีสปอร์รีสอันมีอยู่บอกแอฟริกันเนี่ยมาโซลูชันพิจารณาปมยาเด็ดเนาะน้าทุกคนจะจันเนตบอกจันเนตโซลูชันก็จินเนี่ยมาปาร์ติคู่กับอับโนเมลิกรูปพิจารณาเฉยไหมไอ้แต่เองเนี่ยตาลงเลยอะ ปูพี่ว่าจีจีลาลาบอกอะไรมีโซลูชันแฟมิลี่โฮมีอยู่หลายเดลูเลยจะช่วยเหลือพี่จ่ายเนาะแต่ถ้าบาริเนสเซซันไหนเดลเลยโซลูชันนอลี่ไม่มาโฮมยาเรลูวาเรลูตัวโตชีเรลูน่าอัตตามยาอิสาเรลูแต่ไรลีรามสายดันไม่อิสโตรเจอมยาสิเรตัวจำรู้โอ้ลงอุปโภคเสียเรลูมารู้นับไปมาช่างพูดตัวชีลาบาร์เอ แต่ยังมาลงเดนมาเจอส่วนยาเพื่อเรียนมารู้ดูเสียงมาพี่ต้องมองดูบนโลกอาจารย์เราไม่ติวแต่ก็ว่าก็ตกลงแล้วดีอเมริกาเช็คกับโลกเนาะอเมริกาเช็คกับโลกดาวหรือใครจะอัลตราซาวด์หรือทางโยกอาจารย์มารู้อัลตราซาวด์ตัวใหญ่รถด้วยลาเราอยู่อะไรอยู่แต่ช่วยจ้าวันตาโลกอาจารย์เอ็กซ์เซมเจอร์มาเจอลูกคอยเนาะแต่ช่วยจ้าเราจ้าเราพาไปพิจารณาส่วนไปมาลงเส้นมีอะไรยังจีลาอะไรที่มาไปที่มาลงเส้นมีเด็ก ตาลงเนี่ยตุยลงเนี่ยเราจะคุยเกี่ยวดูเรื่องเนี่ยจ้าเย่เอ๋ยเสียขายเนี่ยอะไรอย่างจ้ามาดูทุกคนทุกคนเนี่ยมาดูป่ะเนาะตาลงโซรังอ่ะแต่เอ็มมาพี่จ้ามาตัวจ้าว่าสั้นๆจีนว่าพี่เก็บอยู่ตัวเลยตาลงโซรังที่แต่เอ็มมาพี่จ้าบอกเนาะเย่เอ๋ยตัวตุยลงโน่ตุยเอ๋ยตัวจ้าที่ตาเอ็มมาพี่จ้าเนาะนับย้อนสิบปีขันตัวจ้าเราสิบปีที่เด็กๆเรื่องเล็กๆเอ๋ยจ้าโกงชีเรียโกงอันนี้เปียว ปุ่มแม่โกงมาเข้าไปในตัวจีทามุ่มแม่นะบอกว่าโอ้ตาปังซ้ำมุ่มแม่เนี่ยตัวจำรู้ยี่เอ็กซ์ลีลีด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 ีสับเพี้ยดีเราอยู่ยี่เอ็กซ์ลีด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 ีอาชีรานี่เป็นสับเพี้ยใครจะดีเราลงอยู่พี่ได้
တဲ့အိမ်အသားအလုံးကကြတော့မပြောတယ်လို့ပဲပထမဆုံးပြောတယ်လို့ estrogen နဲ့ဆိုင်တာပေါ့ estrogen နဲ့ဆိုင်တော့စပြီးတော့ရာသီစပေါ်တယ်ပြီးရနေပြီးတော့သွေးဆုံတဲ့အချိန်အတွင်းပေါ့ reproductive age လို့ခေါ်တဲ့အဲ့ဒီတောင်ပေါင်းမိကလေးမွေးနိုင်တဲ့အရွယ်အတွင်းမှာဖြစ်တတ်တယ်အဲ့ဒီမှာအဖြစ်အများဆုံးပဲပေါ့ရာသီမစမလာခင်မှာမဖြစ်ဘူးရသွေးဆုံးသွားတဲ့အချိန်မှာငကိုရှိနေတဲ့အလုံးလေးတော့မှပြင်ပြီးတော့သေးသွားတတ်တယ်လူ၁၀ယောက်မှ၂ယောက်လောက်ကတော့အဲ့ဒီအလုံးလေးရှိကြတာများပါတယ်ဘာမှပြဿနာမရှိဘူးလက္ခဏာလည်းမပြအောင်တွေ့လို့ဒီတိုင်းတွေ့ရယ်ဆိုလို့ရှိရင်တော့မတို့ဘာမှမကုတ်ဘူးစောင့်ကြည့်မယ်တနှစ်တန်ဒီ6လတန်ဒီမှာအထွတ်ဆောင်ပြန်ရိုက်နှုတ်မလို့ရှိရင်တခုခုသူပြဿနာရာသီနဲ့ပတ်သက်ပြီးပြဿနာဖြစ်တယ်အဲ့ဒါမျိုးဆိုလို့ရှိရင်အထွတ်ဆောင်ပြန်ရိုက်အသားလုံးတွေကပြဿနာပေးတယ်ဆိုတာလည်းဘာနဲ့ဘာနဲ့ဆိုင်လဲဆိုတော့သူတို့ရဲ့အရွယ်အစားသူတို့ရဲ့ဘယ်နေရာမှာရှိတာလဲနော်ဘယ်နှလုံးရှိလဲအဲ့ဒါမျိုးတွေနဲ့အများကြီးဆိုင်တယ်တချို့ကြတော့ကလေးမရလို့စုံစမ်းနေကလေးမရလို့ရှာဖွေတွေးရှာတဲ့ချိန်ကျမှဒီအလုံးကြောင့်မလို့အလုံးကပြွန်သားမှပိတ်နေလို့အဲ့ဒါမျိုးဆိုလို့ရှိရင်ဒီအဲ့ဒီတော့မှကုကြတာပေါ့တဲ့အိမ်မှာဖြစ်တဲ့အသားလုံးက slow growing ဆိုတော့ဖြည်းဖြည်းလေးပဲကြီးတယ်ကင်ဆာလည်းမဟုတ်ဘူးဆိုတော့ကုသလို့ရကိုရတယ်ဒါပေမဲ့လူနာတိုင်းကကုသဖို့မလိုဘူးဘာမှပြဿနာမရှိဘူးအလုံးလေးတိတိလေးတွေဆိုတော့မတို့ဒီတိုင်းပဲထားတယ်သွေးဆုံသွားရင်ကျုံသွားလိမ့်မယ်เนาะတကယ်လို့ကုသဖို့လိုအပ်တဲ့လူတွေပေါ့ဥပမာကြာရာသီမမှန်တာတို့เนาะရာသီများလာတာတို့ရာသီလိုင်းကြိုက်ခဲတာတို့အလုံးကြီးကြီးတာတို့ဆိုကုသလို့ရပါတယ်တချို့ကျတော့အဲ့ဒီအလုံးချောင်းမလို့ခလေးမရတာလိုမျိုးဖြစ်တတ်တဲ့ဆိုလို့ရှိရင်တော့ခွဲစိတ်ကုသရမှာပေါ့ခွဲစိတ်ကုသလို့ရှိလို့ရှိရင်အမတို့ကအလုံးကြီးပဲထုတ်လို့ရတယ်တကယ်လို့ခလေးမွေးတဲ့အတက်ကိုကျော်လွန်နေပြီခလေးကလည်းမလိုချင်တော့ဘူးပြည့်နေပြီဆိုလို့ရှိရင်တော့တအိမ်မှာထုတ်လိုက်လို့ရပါတယ်အားလုံးကြတော့လေအရန်စိတ်ပူစရာရှိတဲ့အလုံးမျိုးမဟုတ်ဘူးကင်ဆာပြောင်းတာကလည်းလေအရန်ရှားပါတယ်လူတသိမ့်မှ3ယောက်4ယောက်လောက်တော့ပြောင်းနိုင်တယ်ဒါပေမဲ့အဲ့ဒါမျိုးကြတော့ဘာလို့ဖြစ်လဲအဲ့လိုကင်ဆာပြောင်းသွားပြီဆိုလို့ရှိရင်ငကိုရှိတဲ့လောကအရန်မြ мян ကြီးကြီးလာတယ်သွေးတွေအများကြီးထွက်လာတယ်အဲ့ဒါမျိုးဆိုလို့ notice ဟိုသိရှိလာလို့ရှိရင်ကုလို့ရပါတယ်တကယ်လို့သွေးဆင်းတယ်ပေါ့နော်သူ့ရဲ့အလုံးကြောင့်မလို့သွေးဆင်းများတယ်သွေးတွေအရန်ဆင်းလာတယ်ဆိုလို့ရှိရင်တော့အဲ့ဒါကိုမှမကုပဲထားလို့ရှိရင်သွေးဆင်းများတဲ့အတွက်ကြောင့်မလို့အနီးမရစေသွေးရနဲ့ယောဂနဲ့နှလုံးကိုထိတာတော့နောက်ဆုံးတကယ်လို့အဲ့ဒီအလုံးတွေကနေပြီးတော့ပိုးဝင်သွားလို့ပေါ့နော်အဲ့ဒါတွေကကြတော့ရှားတော့ရှားပါတယ်ထိထိရောက်ရောက်တဲ့ definitely ဟိုဘယ်လိုလုပ်လို့ရှိရင်အလုံးဖြစ်ဘူးလို့တော့မတို့မရှိပါဘူးဒါပေမဲ့ဘာလို့လဲဆိုတော့အဓိကတော့ healthy lifestyle ပဲပေါ့နော်တော်စားဖို့ကိုဝါတာကိုရှောင်ရှောင်ရမယ်သွေးမတွန်းအောင်ရှောင်ရမယ်ဗိုက်တာမင် G တောက်ရမယ်နောက်ကဟို process food ပေါ့ ready made food တွေကိုရှောင်ရမယ်အဲ့ဒါမျိုးနဲ့ပဲကျန်းကျန်းမာမာနေလို့ရှိရင်ကိုခန္ဓာတွေက estrogen level လေးကပုံမှန်ဖြစ်နေရင်အရင်ကြီး excessive မလွန်လို့ရှိရင်တော့အဲ့ဒီအလုံးတွေမဖြစ်ပါဘူးเนาะနောက်ပြီးတော့အဲ့ဒီအလုံးကလည်းတချို့လူတွေကြတော့လေအပြိုကြီးလုံးပေါ့ကလေးမရတဲ့လူတို့เนาะကလေးအပြိုကြီးတွေမှာဖြစ်တယ်ဆိုပြီးတော့ပြောကြတယ်ချွတ်ကြအိမ်နောက်ပြုတ်လိုက်လို့ရှိရင်ဘာဖြစ်လဲဆို estrogen က level ကနည်းသွားတာပေါ့အဲ့ဒီဟာဆိုလို့ရှိရင်ကိုဝင်ရှိလို့ရှိရင်ဟိုဥစားဖြစ်တဲ့ဆိုပြီးတော့ကလေးမရတဲ့လူကလေးတားဆက်ချားတဲ့လူတွေဆိုလို့ရှိရင်လည်းဖြစ်တတ်တာများပါတယ်အဲဒါကြောင့်မလို့အိမ်တော်ပြပါလို့တော့မပြောချင်ပါဘူးဒါပေမဲ့ဟိုအဲ့ဒါမျိုးတော့ဖြစ်တတ်ပါတယ်လို့ပြောတာအခုတအိမ်မှာအလုံးတည့်ရပေါ့နော်မိုင်ယိုမအနေနဲ့ဆိုလို့ရှိရင်အမအနေနဲ့ပြောချင်တာကဒီအလုံးကကင်ဆာလုံးလို့လည်းမဟုတ်ဘူးနောက်ပြီးတော့ဖြည်းဖြည်းလေးပဲကြီးတဲ့အလုံးတွေးလို့ရှိရင်တိတ်ဆိတ်ပူစရာမလိုဘူးတချို့ကျတော့အဲ့ဒီအလုံးတွေးရဆိုအရင်ပြီးတော့ကြောက်ပြီးတော့ဘာလို့ကမမသိရဲအဲ့လိုမျိုးကြောက်စရာလည်းမလိုဘူးဒါပေမဲ့ဆရာဝန်နဲ့တွားပြီးတော့တိုင်ပင်တင့်တယ်ပေါ့နော်ကို့အလုံးကဘယ်နှလုံးရှိနေလဲဘယ်လိုနေရာမျိုးမှာရှိနေလဲနောက်ဆက်တဲ့ပြဿနာဖြစ်နာနိုင်မဖြစ်နာနိုင်ဘူးလားဒီစောင့်ကြည့်လို့ရတဲ့အခြေအနေတွေတချို့ကဆိုစောင့်ကြည့်လို့ရတယ်ဘာမှမလုပ်ဘဲနဲ့စောင့်ကြည့်လို့ရတဲ့အခြေအနေမျိုးကလည်းစောင့်ကြည့်လို့ရမယ်ခွဲသိရင်လည်းခွဲရမှာပေါ့အဲ့ဒါမျိုးတော့လုံးတင်ပါတယ်နမရတော့ဟိုအင်ဂျင်မေပါဟိုအသက်ကတော့27ပါဓာတိပေါ့နော်ဓာတိလာတဲ့အခါကျရင်သူကဟိုခါးတွေဘိုက်တွေပေါ့ဆက်ဆက်လာတဲ့ရက်ကနေစပြီးတော့3ရက်ဆိုရင်2ရက်လောက်ကအဲ့လိုမျိုးခါးတွေဘိုက်တွေအဲ့လိုမခံနိုင်အောင်ကြိုက်တာပေါ့နော်အဲ့ခါကျတော့ဟိုဆေးတောက်လည်းမရဘဲနဲ့ဒီရင်တွေအိတ်ကက်ပြီးတော့နေလဲဟိုမတက်တာဘူး2ရက်လောက်ထိရဇတိုက်ကြိုက်တဲ့ခါကျတော့ဟိုတာဦးအိမ်မှာတခုခုအလုံးတည်တာမျိုးတို့ပြဿနာတခုခုများရှိနေရလားပေါ့နော်ဟိုအဲ့ဒါလေးသိချင်တာပါရာသီလာလို့ရှိရင်ကြိုက်တာကကြတော့ပုံမှန်အားဖြင့်တော့ရာသီလာလို့ရှိရင်ရာသီမလာခင်လေးမှကြိုက်တတ်တယ်ရာသီပထမဆုံးနေ့မှကြိုက်တတ်တယ်ရာသီဆောင်းဆင်းပြီလို့ဆိုလို့ရှိရင်မကြိုက်ဘူး
ပုံမှန်ဆိုလို့ရှိရင်ဘာလဲဆိုရင်တဲ့အိမ်ထဲမှာကြာတွေးမရှိဘူးရာဒီလာကနီးဆိုတဲ့အိမ်ထဲမှာတွေးလေးရရှိလာအောင်ရှိလာဆုလာတော့တဲ့အိမ်လေးကညစ်ကောညစ်တော့ကြိုက်တယ်ကြိုက်ပြီးတွေးရာဒီတွေးလေးဆင်းသွားတော့ဒီနားထဲဟာကြိုက်တဲ့ဟာတက်တာသွားတယ်ပုံမှန်ဆိုလို့ရှိရင်အကိုက်ထဲတော့စီတောက်လိုက်လို့ရှိရင်တက်တာသွားတယ်ချိုးလူတွေကြာတော့အဲ့လိုမျိုးတော့မဟုတ်ပဲနဲ့အဲ့ဒီဆေးလေးလည်းတောက်တယ်အလုံးပြက်အကင်ပြက်အထိကိုနေရတယ်ပေါ့နော်အိရမှာပဲနေရတယ်မလှုပ်နိုင်ဘူးအရန်ဆိုးလို့ရှိရင်တော့ပြဿနာတစ်ခုရှိနိုင်ပါတယ်နော်ဥပမာသွေးလုံးအသားဥအိမ်မှာသွေးလုံးတွေရှိနိုင်တယ်တအိမ်မှာဆိုလို့ရှိရင်လည်းတကြံမှာပြောတဲ့အမိုင်ယိုမာတွေဖြစ်နိုင်တယ်အဲ့ဒါဆိုလို့ရှိရင်တော့ဆရာဝန်နဲ့တော့ပြတော့ရောက်ပြတ်တက်ပါတယ်မနက်မရတော့မေသက်ခိုင်ညီမမေသက်ခိုင်မအသက်က33နှစ်ပါရှင်ဟုတ်ဒီလိုမျိုးပေါ့နော်တလားတခါရာသီမလာတာပေါ့နော်ဒီတောက်ဝိန်ထဲမှာဖြစ်တိမ်ထဲမှာဖြစ်နေတဲ့တောက်ဥအိမ်ကအကြောင်းများလားပေါ့နော်အဲ့ဒါလေးတို့သိစင်ပါတယ်ညီမလေးအဲ့ကြတော့ခါကြိုက်တာပေါ့နော်ကိုယ်ရက်တည်းအစင်းမြစ်တွေကြိုက်တယ်ပြီးတော့ရင်မကြီးကကြတော့ပထမတစ်ခေါက်တော့ကလည်းခါကိုနည်းနည်းထိကြိုက်တဲ့ရံလေးရထားတယ်ဆိုတော့အဲ့လိုခါရောဂါလေးဖြစ်တယ်အကျောညက်တဲ့ဟိုပြဿနာလေးဖြစ်တယ်ပေါ့နော်အကျောညက်တဲ့ပြဿနာကြောင့်ဟိုနောက်ဆက်တွဲအနေနဲ့ကတော့အဲ့လိုစီမထိုင်းနိုင်တဲ့ရောဂါတွေပါဆက်ပြီးတော့ဖြစ်လာတယ်ပေါ့နော်အဲ့ဒါကကြတော့ဒီရာသီမလာနဲ့များဟိုပတ်သက်နေလားဆိုတာလေးသိပြရစီညီမလေးခုအကျောညက်တယ်ပေါ့နော်အကျောညက်တော့ तू ကစီးလေးမထိုင်းနိုင်ဘူးအဲ့လိုမျိုးတော့ဖြစ်တယ်ရာသီက2လတစ်ခါ3လတစ်ခါမှရာသီလာတာနေတယ်ပေါ့ဟိုပုံမှန်ကတော့ရာသီလာတာကိုကွန်ထရိုးလုပ်တာကတော့ဟော်မုန်းမိမဟော်မုန်းတွေကကွန်ထရိုးလုပ်တယ်။အဲ့ဒီမိမဟော်မုန်းတွေကဘာနဲ့ပြောင်းသွားနိုင်လဲဆိုစတက်စ်နဲ့ပြောင်းနိုင်တယ်။တကယ်လို့ဒီယောဂကြီးကြီးမားမားဖြစ်တာတို့တကယ်လို့အဲ့လိုအခါရောညက်လို့ဟိုဟာအဲ့ရတဲ့မှာလဲနေလို့စတက်စ်များတယ်ဆိုဟော်မုန်းကပြောင်းသွားပြောင်းသွားလို့ရှင်ရာသီမလာတတ်ဘူး။တချို့ကြောင့်လည်းအဲ့ဒီခါရောခေါင်းကြောင့်ညက်တော့အဲ့ရတဲ့မှာလဲလဲပြီးတော့မလို့မရှာနဲ့ဖြစ်နေတဲ့အချိန်ကြာလို့ရှိရင်ဝါလာရော obesity ဆိုတော့ဝါလာလို့ရှိရင်မိမဟော်မုန်း estrogen နဲ့ပြန်များလာလို့ရှိရင်လေအဲ့ဒီ hormone တွေကြောင့်မလို့လေရာသီမလာတာဖြစ်နိုင်တယ်အဲ့ဒါဆိုတော့ဟို direct ကြီးတော့ခါးကြောညက်တာကြောင့်မလို့ရာသီမလာတော့မဆိုင်ဘူးဒါပေမဲ့ဟိုလိုမျိုးပတ်ပြီးတော့ဆိုင်တာတော့ဆိုင်နေတာပဲပေါ့နော်သူ stress များတာတို့ east ဟိုဝါလာတာတို့အဲ့ဒါမျိုးတွေနဲ့ဆိုင်ပါတယ်အဲ့ဒါမျိုးဆိုလို့ရှိရင်တော့ရာသီမလာလို့ရှိရင်တော့အမတို့ကပုံမှန်ဆိုရင်လူတွေကစိတ်ယုံမဟုတ်ဘူးလေစိတ်ယုံမဟုတ်တော့လူတွေကဟို exactly ဒီနေ့ဒီနေ့လာရမယ်တလနဲ့အဲ့လိုမျိုးလာရမယ်တော့မဟုတ်ဘူးအနည်းဆုံးတော့အမတို့က2လတစ်ခါ3လတစ်ခါအနည်းဆုံးတစ်ခါလာရင်ရပြီ3လအနည်းဆုံးတစ်ခါဒီတော့စောင့်လို့ရတယ်နော် exactly ဒီရက်အတိအကျလာစရာမလိုဘူး3လလောက်မှမလာလို့ရှင်တော့ဘာဖြစ်နေပြီလဲဆိုတာတော့စုံစမ်းရမယ်ရှာဖွေရမယ်ကုသရမယ်